အဆင်ပြေပါတယ်မမေ့နိုင်သေးတာတခုပဲအဆင်မပြေတာချစ်ရပါဆိုပါမှမတွေ့ပဲမေးပြလိုက်မင်းသိတဲ့အတိုင်းအလွန်ခနာချင်းစရာပဲရှိလို့မေးပလိုက်အတူတူစောင့်တည်ခဲ့တဲ့စိတ်ကူးတဲ့ကအချိန်ငယ်လေးရောပြန်လေတွေ့မိတိုင်းနာကြည့်ရင်မုန်းလိုက်ဖို့ဆုံးစည်းခွင်နိုင်ရာကွာဝေးခြင်းရဲ့လေသာမှုတွေပေါ်အရာရာအစင်ပြေတယ်မမေ့နိုင်တာတခုတည်းကလို့